မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ငကြီးကြောက်ကိုခရမ်းချင်သီးလေးနဲ့ငပိကျဲချက်စားကြရအောင်ငကြီးကြောက်ကလာတာအရင်လဲ6နေတယ်ကိုကရေခဲတက်ထားထဲမှာလဲတိမ့်ထားတာဆိုတော့ဒါရေကိုတနားရီလောက်တော့အနည်းဆုံးစိန်ထားပေးဖို့လိုအပ်ပါတယ်နော်ဒါမှဒီမှာသူကအယိုးတွေနှွှင်းလို့ရမယ်ပြီးပြီဆိုလို့ရှိရင်ခရမ်းချင်သီးလိုအပ်တယ်နောက်ပြီးတော့ကျက်သွန်အနီရဲ့ကျက်သွန်ဖြူရဲ့လဲလိုအပ်ပါတယ်ဒါတွေကိုလည်းအစင်သစ်လောက်ထားပြီးပြီဆိုရင်တော့ငကြီးကြောက်တွေကလည်းအယိုးအသားကိုနှွှင်းလို့ရပြီဆိုတော့အယိုးတွေအားလုံးကိုဆင်သွားအောင်လို့တေးသေးချာချာခရူးဆိုင်ပြီးတော့နှွှင်းပေးမယ်နော်ဒါမှကိုစားတဲ့အခါကျရင်အယိုးမဆူအောင်လို့သူရဲ့ဘေးရဆူတောင်တွေမှာလည်းအယိုးတွေအများကြီးရှိနေတတ်တယ်နော်အဲ့တော့တေချာအယိုးတွေတက်စစ်သွားအောင်နှွှင်းပေးကြရအောင်ဒီဘေးနားတွေမှာနော်ဇူတောင်တွေမှာအများကြီးပဲအယိုးတွေကရှိနေတတ်တယ်ဆိုတော့ခရူးဆိုင်ပြီးတော့နှွှင်းပေးမယ်အယိုးတွေအားလုံးတက်ဆင်သွားပြီဆိုလို့ရှိရင်တော့ကိုလိုချင်တဲ့အနီလေးပေါ့နော်ဒီလောက်အသေးလေးတွေညှက်တာကတော့အနီတော့ပဲကိုကငပိချက်ပုံစံမျိုးချက်မှာဆိုတော့နော်ဖတ်သေးသေးလေးတွေညှက်လိုက်မယ်အခုဆိုလို့ရှိရင်ငကြီးကြောက်တွေအားလုံးအစင်းသစ်ဖြစ်သွားပြီဆိုရင်ပစွန်ကြောက်မှုန့်လဲထည့်ပါမယ်ပြီးပြီဆိုရင်ငပိစိမ့်စာအခုပထမဦးဆုံးက CO တဲမယ်ကျက်သွန်ဖြူပြီးပြီဆိုလို့ရှိရင်ကျက်သွန်အနီပေါ့နော်အားလုံးကိုမွေးလာအောင်လို့စီတက်ပေးပါမယ်နတ်နေရာလဲမှုေးပြီးတော့ကျက်သွန်နေရာလဲနွန်းသွားပြီဆိုလို့ရှိရင်စနစ်မုတ်ထည့်ပါမယ်ပြီးပြီဆိုရင်တော့အယောင်တင်မှုန့်ထည့်ပါမယ်ညှို့သည့်အယောင်တင်မှုန့်ရဲရဲလေးထည့်ပြီးပြီဆိုလို့ရှိရင်တော့သူတို့ကိုမှုေးလာတဲ့အထီကိုဆက်ပြီးတော့စီတက်ပေးပါမယ်အခုဆိုလို့ရှိရင်ကျက်သွန်အနီလေးရလဲကောင်းကောင်းလေးကိုကျက်လာပြီးပြီဆိုလို့ရှိရင်အယောင်တင်မှုန့်ကလည်းနော်သူရဲ့အစိမ့်ကလည်းပျောက်သွားပြီဆိုလို့ရှိရင်တော့ဒါစီတက်တဲ့အပိုင်းဟာပြီးသွားပါပြီနော်ငကြီးကြောက်တွေထည့်လိုက်ပါမယ်ပြီးပြီဆိုရင်နှက်ဆက်အောင်မှုပေးရပါမယ်ရှင်ပြီးပြီဆိုရင်အလဲလေးကိုခွဲလိုက်ပြီးတော့အဲ့အလဲကောင်းမှာအခုငပိစိမ့်စားကိုထည့်ပေးရပါမယ်ငပိစိမ့်စားကတော့ဒီချိန်ခွင်တစ်စိတ်ကိုကျွန်မတုံထားပါတယ်เนาะသူကယူရီးယားကလာတာပါပြီးပြီဆိုရင်တော့ဒီလိုမျိုးအားလုံးတေချာနှက်ဆက်သွားအောင်လို့ဝင်ပေးပါမယ်ပြီးပြီဆိုရင်စွန်ကြောက်လေးလည်းထည့်ပါမယ်တို့အားလုံးကိုတေချာနှက်ဆက်အောင်လို့မှွေပေးပါလို့ရှိရင်တော့ခရမ်းချင်သီးတွေထည့်လို့ရပါပြီစစ်တက်တဲ့အချိန်မှာဘာလို့ခရမ်းချင်သီးမထည့်လဲဆိုတော့ခရမ်းချင်သီးကိုကျွန်မဒီအချိန်မှာထည့်ရတာကမကြီးကြောက်ကမာတယ်เนาะဘာလို့ဆိုသူကအရန်ကိုချွတ်ချောက်ပြီးတော့မာတယ်ဆိုတော့သူ့ရဲ့အရေခွန်တွေကလည်းမာတယ်အဲ့တော့ခရမ်းချင်သီးကိုနောက်မှထည့်ပြီးအဲ့ဒီခရမ်းချင်သီးရဲ့တဖြည်းဖြည်းပျော့လာတာကိုယူမယ်เนาะအခုကဟွန်တက်ချီငါးမှုန့်ကိုထည့်လိုက်တာပါ
ပြီးပြီဆိုရင်ငပြာရည်လေးလည်းထည့်ပါမယ်ကိုသုံးတဲ့ငပိအမျိုးအစားတိတ်ငန်နေဆိုရင်တော့ဒီလိုမျိုးစားတွေငပြာရည်တွေထည့်တဲ့အခါမှာတော့ထိမ့်ပြီးတော့ထည့်ဖို့လိုပါတယ်နော်ကဲပြီးပြီဆိုရင်သူတို့ကိုနှက်ဆက်အောင်လေးမှုေးပေးမယ်ခင်းကျင်သီးတွေကတဖြည်းဖြည်းနဲ့ပျော့လာပြီးသူ့ရဲ့အရည်လေးကနော်ခင်းကျင်သီးကထွက်လာတဲ့အရည်ကငကြီးကြောက်ကိုပို့ပြီးတော့နုညံ့သွားစေတယ်နော်ပို့ပြီးတော့ဣသွားစေတယ်ဒါကြောင့်မို့လို့ကျွန်မခင်းကျင်သီးကိုနောက်မှထည့်တာဖြစ်ပါတယ်နော်ခင်းကျင်သီးတွေအကုန်လုံးကောင်းကောင်းလှိမ့်သွားတဲ့အထိပေါ့နော်အကောင်လုံးပျော့သွားတဲ့အထိလိမ့်သွားတဲ့အထိကိုကျမတို့မှွေပေးပြီးတော့တည်ထားပေးဖို့လိုအပ်ပါတယ်တကြားလေးနည်းနည်းထည့်ပေးပါမယ်လောက်ကလေးထည့်တယ်ဆိုတော့မောင်ကသူ့အရသာပို့ပြီးတော့လေးပြီးတော့ကောင်းသွားစေတယ်နော်ချိုရဲသွားတာမျိုးမဟုတ်ပါဘူးကျမတို့ဗမာပြည်မှာကျတော့တကြားထည့်ပြီးတော့သုံးတာအောင်တိတ်ပြီးတော့မနှိစက်ကြဘူးပေါ့နော်ဆိုတော့ကျမတစ်ခါလေးချွတ်ဟင်းနေတယ်မှာတကြားထည့်ရင်ဘာဖြစ်လို့ထည့်တာလဲထည့်စရာမလိုဘူးလို့ထင်ကြတယ်ထည့်ပြီးတော့သုံးကြည့်ကြည့်ပါသူ့အရသာကောင်းပါတယ်အရင်ချိုရဲသွားအောင်အများကြီးထည့်တာမျိုးမဟုတ်ပါဘူးနော်ကဲအခုဆိုလို့ရှိရင်ခရမ်းချစ်တီတွေကလည်းကောင်းကောင်းပျော်ပြီးတော့လိမ့်သွားပြီနော်အဲ့ဒါဆိုလို့ရှိရင်ဒီခရမ်းချစ်တီကထွက်လာတဲ့အရည်လေးတွေပြန်ပြီးတော့ခြောက်သွားအောင်တည်ထားလို့ဒီလိုမျိုးအားလုံးပေါ့နော်ခရမ်းချစ်တီကလိမ့်သွားပြီရေလည်းပြန်ပြီးတော့ခြောက်သွားပြီဆိုလို့ရှိရင်တော့ဒါငကြီးကြောက်ကြော်လေးရပါပြီနော်စားဖို့အတွက်ကတော့အစင်သင့်အိမ်သားတွေအတွက်ပြင်ဆင်လိုက်ကြရအောင်ဒါမျိုးကကိုကချက်ထားပြီးလို့ရှိရင်တိမ့်ထားပြီးလို့ရှိရင်ဒါအလွယ်တစ်ခုပေါ့နော်စားလို့လည်းကောင်းတဲ့အရသာလည်းရှိတဲ့ချက်နီးလေးပါနော်ကျမရဲ့ဟင်းချက်နီးလေးတွေကလွယ်ကူပြီးတော့လိုက်ချက်ရတဲ့အခါမှာလည်းအဆင်ပြေလွယ်ကူအောင်လို့ကျမအမြဲတမ်းပဲချက်ပြပေးထားတာမို့လို့ကျမရဲ့ channel လေးကို subscribe လုပ်ထားပေးပါအောင်နော်ပြီးလို့ရှိရင် bell လေးကိုလည်း click ထားလိုက်ပါဒါဆိုကျမအသစ်တွေတင်တိုင်းမှာတကယ်ချင်းတွေစီကိုအမြဲဦးဆုံးရောက်လာမှာဖြစ်ပါတယ်ကျမရဲ့ channel လေးကိုကြည့်ရှုအားပေးသူအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေရှင်